ဟဲ့အောင်ဒီအရာတွေမရှိတဲ့မြန်မာပြည်ရှင်းတယ်လို့ရတယ် ဟုတ်တယ်မှန်တယ်အဲ့ဒါတော့ အေးမရှိတဲ့ရှင်းတယ်လို့ရတယ် ဟုတ်တယ် MNDA မရှိတဲ့ရှင်းတယ်လို့ရတယ် KIA မရှိတဲ့ KNU မရှိတဲ့အေးအဓိကတက်မတော်မရှိမြန်မာပြည်မှာရှင်းတယ်လို့မရဘူးဆိုတာမင်းတို့မှတ်တာတက်မတော်နဲ့တက်မတော်သားမရှိဘူးဆိုရင်မြန်မာပြည် တစားစီပြောအောင် ပြည်ပြတ်မိတ်ဆာတွေအကုန်လုံးရဲ့ဝါမျိုးချင်းကိုခံရပြီးလူမျိုးပါပျောက်သွားနိုင်တယ်မြန်မာနိုင်ငံမြန်မာလူမျိုးရဲ့ကျေးဇူးချင်းကတက်မတော်နဲ့တက်မတော်သားတွေပဲဖြစ်တယ် ဟုတ်တယ် အဲ့တော့ဘယ်တော့မှမမေးနဲ့အဲ့ဒါအမှုပညာသမားတွေလည်းမဟုတ်ဘူးဘာကောင်တွေမှမဟုတ်ဘူးအဲ့ဒီကောင်တွေကအဲ့တော့ကျွန်တော်တို့ပြောသလိုနိုင်ငံအနေနဲ့ကြည့်မယ်ဆိုရင်ကျွန်တော်တို့အားလုံးပြီးဆုံးသွားပြီစစ်ပွဲအနေနဲ့အားလုံးကမိုးပြဲဘက်မှာတော့ပြင်းပြင်းထန်ထန်ဖြစ်နေတယ်ပေါ့နော် ပြီးသွားပြီ ကျန်တဲ့နေရာတွေကပြီးသွားပြီလုံးဝပြီးဆုံးသွားပြီ မင်းတို့ဘာမှ ဒီကောင်တွေရဲ့ခွန်အားဒီလောက်ပဲရှိတော့တယ် သွားပြီ ဘာလို့လဲကျွန်တော်ပြောခဲ့တယ် Samsung Omega Samsung 30မှာ PDF ညီလေးတွေညီမလေးတွေကိုတော့ကျွန်တော်လည်းစကားကိုထည့်ပဲပြောတတ်တယ်ညီမလေးတွေကိုတော့ဟုတ်တယ်ညီလေးတွေကိုတော့ခရမ်းဒီပဲဒီပဲကျွေးတယ်အိမ်ကအမေကို KB ဘုံလွှဲပေးပြီးတော့မှ KB နံပါတ်ယူပြီးတော့မှစစ်တိုက်နေရတယ်တက်မတော်ကိုတော်လန်နေရတယ်အဲ့တော့မတည့်ဘူးအခုဘာဖြစ်လဲစစ်ဦးကတောင်းကန်းတော့တင်တိုးသွားပြီကျွန်တော်ပြောတယ်နောင်ချိုမှာဂုတ်တွင်းမှာဒီကောင်တွေဆက်တွေတက်နေတယ်တစ်ပင်တွေပေါ်မှာဘာဆက်တွေလည်းမသိဘူးအဲ့တော့တက်မတော်နေနေရတယ်မိုးကုတ်လည်းဝုန်းမှာပဲနောင်ချိုလည်းဝုန်းမှာအကုန်ဝုန်းမှာနော်စောင့်ကြည့်နေလိုက်အဘကတို့ကြီးဖယ်သွားတယ်ကြလားရုရှားသွားနေပြီးဘီလာရုကိုဝင်မယ်ပြီးလို့ရှိရင်မင်းတို့ပြန်လာရင်မင်းတို့တေဖို့ကြံတော့နော် နာပြီ တေဖို့ကြံဆိုတော့ခြားကြောင်းရတော့မဟုတ်ပါဘူးနော်မင်းတို့တပုံကအဖြတ်သမားဘွားအဖြတ်သမားဘွားပဲဘယ်တော့မှတိုင်းပြည်တော့ကောင်းချိုးပြုမဲ့လူတန်းသားတွေမှာမင်းတို့မပါဘူးဟဲ့အောင်ဒီအရာတွေမရှိတဲ့မြန်မာပြည်ရှင်းတယ်လို့ရတယ်အေးမရှိတဲ့ရှင်းတယ်လို့ရတယ် MNDA မရှိတဲ့ရှင်းတယ်လို့ရတယ် KIA မရှိတဲ့ KNU မရှိတဲ့အေးအဓိကတက်မတော်မရှိမြန်မာပြည်မှာရှင်းတယ်လို့မရဘူးဆိုတာမင်းတို့မှတ်တာတက်မတော်နဲ့တက်မတော်သားမရှိဘူးဆိုရင်မြန်မာပြည်ပြတ်မိတ်ဆာတွေအကုန်လုံးရဲ့ဝါမျိုးချင်းကိုခံရပြီးလူမျိုးပါပျောက်သွားနိုင်တယ်မြန်မာနိုင်ငံမြန်မာလူမျိုးရဲ့ကျေးဇူးချင်းကတက်မတော်နဲ့တက်မတော်သားတွေပဲဖြစ်တယ်အဲ့တော့ဘယ်တော့မှမမေးနဲ့အဲ့ဒါအမှုပညာသမားတွေလည်းမဟုတ်ဘူးဘာကောင်တွေမှမဟုတ်ဘူးအဲ့ဒီကောင်တွေကနော်အဲ့တော့တက်မတော်နဲ့တက်မတော်သားတွေရဲတပ်ဖွဲ့ဝင်တွေပြည်သူစစ်တွေနော်အဲ့တော့ကျွန်တော်ကအများတန်းကောင်းချိုးကိုပြောသလိုမကောင်းရင်မကောင်းတော့ပြောတယ်ပြင်းဦးလေးပါမြေကနေကိစ္စအမှန်တရားလေဘာလို့မပြောရရမှာလဲဟုတ်လားနော်အခုဗိုလ်ချုပ်ကြီးတယောက်လာစစ်လိုက်မယ်နော်ရောက်နေမယ်ဗိုလ်ချုပ်ကြီးကဓမ္မသမတ်ကြတယ်သူ့ရဲ့ယာသမင်သမိုင်းမရိုင်းဘူးနာမည်သုံးလုံးနဲ့ဂျာတာပေးထိတ်ကပဲနာမည်ရတော့နော်နောက်ဆုံးကဦးနဲ့ဆုံးတာနော်အဲ့တော့သူဒီဓမ္မသမတ်ကြတဲ့အတွက်ပြည်ဦးတွေပြည်သူလူထုဧကနေဟာပြည်သူလူထုတွေကအဲ့ဒီဗိုလ်ချုပ်ကြီးလာမယ်ဆိုတဲ့အရာကိုကြိုးစုံနေကြတယ်သူတို့ကဒီဗိုလ်ချုပ်ကြီးရဲ့သမိုင်းစင်လာကိုတချို့တို့ဆရာများဘာမှဖြစ်နေရမယ်ရှိတယ်နော်သူဘာပဲဘလို့ပဲဖြစ်ပေါ့ဗျာနော်ဗိုလ်ချုပ်ကြီးကဓမ္မသမတ်ကြတယ်ဗိုလ်ချုပ်ကြီးကလာပြီးတော့စစ်မယ်ဆိုရင်နော်ပြည်သူလူထုအတွက်သတင်းကောင်းပဲကြားရမှာဖြစ်တယ်နော်အဲ့တော့ငကိုတွေကဆာရစာတန်းတွေဒါတွေရှိခဲ့ပြီးသားတွေဖြစ်တယ်အဲ့တော့ဗိုလ်ချုပ်ကြီးလာလို့ရှိရင်ကျွန်တော်တို့ကျမတို့အတွက်အားကိုးရမယ်ဧကနေရအားကိုးရမယ်ဗိုလ်ချုပ်ကြီးပဲဖြစ်မှာပါဗိုလ်ချုပ်ကြီးအမှန်အကန်ပဲဗိုလ်ချုပ်ကြီးဆုံးဖြတ်နိုင်တဲ့လူတစ်ယောက်ပဲဖြစ်မှာပါဆိုပြီးတော့ပြည်ဦးလမှာကိုကြွေးကြော်နေကြပြီ